ာပါရှင် ABC Convenience Store မှာကြိုဆိုပါရရှင်လာပါရှင်2009ခုနှစ်အောက်တိုဘာလ1ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တဲ့ကျမတို့ရဲ့ ABC Convenience Store ကြီးဟာမြန်မာနိုင်ငံရဲ့ပထမအုပ်ဆုံးနဲ့အကြီးမားဆုံးကုမ္ပဏီအရှိန်ကြီးတစ်ခုဖြစ်ပါတယ်ရှင်။တစ်ရက်ကို24နာရီတစ်ပတ်ကို9ရက်စလုံးပတ်ရက်မရှိနေ့စဉ် customer ပေါင်း3000ကျော်ကိုဝန်ဆောင်မှုပေးနေတဲ့ကျမတို့ရဲ့ ABC Convenience Store ကြီးဟာ2013ဇူလိုင်လမှာဆိုရင်ဆိုင်ကွဲပေါင်း35ဆိုင်ရှိနေပြီဖြစ်ပါတယ်ရှင်။ကျမတို့ရဲ့ ABC Convenience Store ရဲ့6နှစ်ပြည့်အထိမ်းအမှတ်အဖြစ်2013အောက်တိုဘာလမှာဆိုရင်စိုင်ကွဲပေါင်း50ကိုထပ်မံတိုးချဲ့ဖွင့်လှစ်သွားမှာဖြစ်ပါတယ်ရှင်။တစ်လကိုပြည့်မြ5ဆိုင်လုံးနဲ့နေရာတိုင်းအချိန်တိုင်းမှာထပ်မံတိုးချဲ့ဖွင့်လှစ်သွားမှာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဘိုက်ကလည်းစားရုံးတက်လေနောက်ကြတော်ပါသေးရဲ့ ABC မှာမနက်စာကော်ဖီနဲ့ဆန်ဒွိချ်လေးစားလိုက်ရလို့တာပေါ့အကြောင်းထဲဖို့မုံနေလဲရပြီအိမ်မှာသုံးဖို့ပစ္စည်းတွေလဲရပြီနန်းထိတ်မှာလည်း ABC ရှိနေတော့ချိန်ကုန်ခံပြီးဝေးသွားစရာမလိုတော့ဘူးပေါ့ဒါလေးတောင်းပါပဲလမ်းသွားတော့တယ်ကျွန်တော် ABC မှာအဓိကပစ္စည်းအားလုံးကကျွန်တော် temperature လေးလို့နဲ့ခင်းရောင်းချနေရပါဒါကတော့ကျွန်တော်ပီဇာတိုင်းနဲ့ရောင်းချတဲ့ပစ္စည်းပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်ချေးတိုင်းနေနဲ့ရောင်းချတဲ့ပစ္စည်းတွေပဲဖြစ်ပါတယ်။ကျန်တဲ့ပစ္စည်းအားလုံးကကျွန်တော် room temperature လေးနဲ့ရောင်းချနေခြင်းပဲဖြစ်ပါတယ်။ room temperature တော့ကျွန်တော် microwave oven ကိုကျွန်တော်ကပေါင်မုတ်တွေကိတ်မုတ်တွေကိုပြန်လည်မြှုပ်ပြီးတော့ရောင်းချပေးခြင်းပဲဖြစ်ပါတယ်။ ABC မှာဈေးလာဝယ်တဲ့ customer တွေကိုအမြဲအဆင်ပြေလွယ်ကူချောမွေ့စေဖို့အတွက်စီစဉ်ထားပါတယ်ရှင်။တခြားဘယ်ဆိုင်မှမမရနိုင်တဲ့ပစ္စည်းတွေကို ABC ကဝယ်ယူရရှိနိုင်ပါတယ်။ဒီချက်ပို့ထူးကြတာက ABC မှာတခြားဆိုင်တွေနဲ့မတူတဲ့အစီအစဉ်တွေနဲ့အတူတူဈေးဝယ်ရင်ပြုံးပြောင်းရှင်နိုင်ကြမှာပါရှင်။ ABC မှာထူးခြားတဲ့ mascot အယုတ်3မျိုးရှိပါတယ်။လွေရာဒီမှာဆိုရင် Jaw ၊ဆောင်းရာဒီမှာဆိုရင်တော့ Christmas Bubu ကြီးနဲ့လွေရာဒီမှာဆိုရင်တော့ Eskimo အယုတ်ပါ။ဆိုင်ရလာကြတဲ့သူတိုင်းပြုံးပြောင်းနိုင်စေဖို့ပါ။ဒီ mascot ရုပ်လေးတွေနဲ့ဓာတ်ပုံတွဲရိုက်ပြီးပြိုင်ပွဲဝင်ကြတဲ့သူတွေလည်းရှိပါတယ်။နောက်တစ်ခုထူးခြားတာကတော့ဘယ်နေရာမှာမှမတွေ့နိုင်တဲ့ကျမတို့ရဲ့ ABC button လေးတွေပဲဖြစ်ပါတယ်။ ABC မှာနှစ်ပတ်တစ်ကြိမ်ပြုလုပ်နေတဲ့ Tan and Weber ဆိုတဲ့ weekly promotion ကကုန်ပစ္စည်းသစ်တွေကိုအထူးလျှော့စေနဲ့ဝယ်ယူနိုင်မှာဖြစ်ပါတယ်ရှင်။ရှားတီ Align Seasonal Fair တွေမှာလည်းအထူးစင်းလုံးတွေနဲ့ဝယ်ယူနိုင်မှာဖြစ်သလိုလစဉ်တိုင်းရဲ့နောက်ဆုံးအပတ်တွေမှာလည်းလက်ဆောင်ပစ္စည်းတွေကိုရယူနိုင်မယ် Happy Day promotion လိုမျိုးအထူးဝန်ဆောင်မှုပေးနေပါတယ်ရှင်။ဘောဂဂရီယာလည်းကောင်းဆုံးအရသာနဲ့တန်ရှင်းလက်ဆက်တဲ့အသေးစားမူမျိုးစုံနဲ့အေးမျိုးစုံကို ABC ဆိုင်တိုင်းမှာဝယ်ယူရရှိနိုင်ပါတယ်။နောက်ထပ်ထူးခြားရောင်းချပေးမယ့်အရာတော့ ABC ကွန်ရဖြစ်ပါတယ်ခါ။ customer ရဲ့တောင်းဆိုချက်နဲ့ ABC business development ရဲ့စိတ်ကူးတွေပေါင်းစပ်ပြီးတော့စားသုံးသူတိုင်းအရသာကိုဆွေးညှိသွားစေမယ့် ABC ကွန်ရဖြစ်ပါတယ်ခါ။မကြခင်မှာရောင်းချပြပါတော့မယ်။ကွန်ထရီကြောင့်ပုံဝန်းကျင်ညံ့မှုဖြစ်အောင်လည်းကွန်ရ AD တွေကွန်ထရီ AD တွေကျွန်တော်ထည့်ပေးထားပါတယ်။တရက်ကို24နာရီတပတ်ကို9ရက်ဖွင့်တဲ့ convenience store တစ်ခုပုံမှန်လည်းပတ်နေဘူးဆိုတာလည်းကုတဲ့ကိစ္စတော့မဟုတ်ပါဘူးအဆဆအရာအစီအပြေချောမွေပြီးအားလုံးအချိတ်ဆက်မိနေအောင်ကျမတို့ supporting team တွေကလည်း 24/7 ပုံမှန်ဖြည့်ဆည်းဆောင်ရွက်ပေးနေကြပါတယ်ရှင်ကျွန်တော်တို့က2010ခုနှစ်တွေမှာနေတဲ့အတွက်ကြောင့်မလို့ customer ကို value added လုပ်တဲ့ကိစ္စတွေရယ် convenience store တွေရောရတဲ့ကိစ္စတွေအားလုံးက IT ကို base လုပ်ထားတဲ့ကိစ္စတွေဖြစ်ပါတယ်ဒါကြောင့်မလို့နေတိုင်းဘလို့တိုးတက်အောင်လုပ်ဆောင်ရမလဲဆိုတာကိုကျွန်တော်တို့ကြည့်နေရပါတယ်။အခု POS system နဲ့ electrical ordering business ကိုပြောင်းဖို့အတွက်ကျွန်တော်တို့စ조사နေပါတယ်။ ABC ရဲ့လှုပ်ရှားမှုတိုင်းမှာကျွန်တော်တို့ IT team ကလည်းပါဝင်လုပ်ဆောင်နေပါတယ်။ Zero to customer တွေနဲ့ဝန်ထမ်းတွေအချိန်ပြည့်လုံခြုံစိတ်ချစိတ်ချမ်းသာမှုရဖို့ကကျွန်တော်တို့ရဲ့နံပါတ်1ဦးစားပေးပါ။အားလုံးလုံခြုံစိတ်ချမှုရှိဖို့အတွက်ကျွန်တော်တို့အားသွန်ခွန်ဆိုင်조사နေပါတယ်။
ကျွန်တော်တို့ engineering team ကဆိုင်ရီမှာအသုံးပြုနေတဲ့စက်ပစ္စည်းတွေအားလုံးပုံမှန်လည်ပတ်နေအောင်အမြဲတမ်းပြင်ထင်သိနေပါတယ်ကျွန်တော်တို့ housekeeping team ကလည်း ABC ဆိုင်တွေအားလုံးတန်ရှင်းတောက်ပြောင်နေစေဖို့စူးစမ်းလုပ်ဆောင်နေပါတယ် ABC ကဆက်မှရအတင်းတော်ဆုံးစည်းနှုံးနဲ့ဝေယူနိုင်မှုအတွက်ကျမတို့ကောင်းတပါမှာဆပ်ပလိုက်ယာများနဲ့အဆက်မပြတ်တွဲဆောင်ညီနိုင်ဆောင်ရွက်နေပကျွန်တော်တို့ distribution center အနေနဲ့ site တွေမှာကုန်ပစ္စည်းတွေမပြတ်လည်စေဖို့နဲ့ customer တွေရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်ဖို့ရဲ့ရင်းနှီးမြှုပ်နှံမှုစည်းအ ਨੇ ဆုံးဖြစ်ဖို့ကိုကျွန်တော်တို့အဓိကလှုပ်ဆောင်နေပါတယ်။ကုန်ပစ္စည်းတွေကိုလည်းအချိန်နဲ့တပြေးညီလိုအပ်တဲ့နေရာကိုရောက်ရှိဖို့ကြိုးစားဆောင်ရွက်နေပါတယ်။ customer တွေကိုပြောဖို့အတွက်ဝန်ဆောင်မှုတွေပေးရတယ်။ကျမတို့တွေရဲ့ဝန်ထမ်းလေးတွေရဲ့ပျော်ရွှင်မှုကလည်းတကယ်ကိုအရေးကြီးပါတယ်ရှင်။ကျမတို့အနေနဲ့တလောက်ကိုအ ਨੇ ဆုံးဆိုင်ဝင်5ဆိုင်ဖွင့်လက်တဲ့အတွက်ကြောင့်မဟုတ်လို့ဝန်ထမ်းအယောက်100လောက်ကိုလာစဉ်အလုံးနေရာတွေခန့်အပ်ပေးထားပါတယ်။ကျမတို့ဝန်ထမ်းတွေရဲ့ပျော်ရွှင်မှုကိုရည်ရွယ်ပြီးတော့ team building activities တွေကိုလည်းလာစဉ်စီစဉ်ပေးထားပါတယ်ရှင်။လွန်ခဲ့တဲ့နှစ်နှစ်မှာဆိုရင် APC ဟာ MIB group မှာပါဝင်ပြီး Apex Foundation ကိုထူထောင်ခဲ့ပါတယ်။ Apex Foundation ကကလေး1000ကျော်ကို Hepatitis B ကာကွယ်ဆေးထိုးပေးခဲ့ပြီးဖြစ်ပါတယ်။ကလေးထောင်ပေါင်းများစွာအတွက်ဆရာဆရာမတွေလည်းငှားပေးထားပါတယ်။ဒါကြောင့်မလို့ ABC နဲ့ ABC customer တွေအတူပူးပေါင်းပြီး ABC ဆိုင်တွေမှာရှိတဲ့ Apple Box တွေမှာအလှငွေထည့်ဝင်လှူဒါန်းခြင်းဖြင့်ကလေးတွေကိုကူညီနိုင်ပါတယ်ရှင်။